ဆိုဖီယာဟာ18နှစ်အရွယ်မိန်းကလေးတစ်ယောက်ဖြစ်ပြီးမိဘဖြစ်သူတွေလိုလိုက်ထားလို့ပျက်စီးတင်နိုင်ပျက်စီးနေခဲ့ပါတယ်။ဆက်လက်အရက်ဆေးချောက်ကိုစိတ်တင်နိုင်သုံးဆွဲနေပြီးသူ့ကိုငွေကြေးထောက်ပံ့နေတဲ့ပထွေးဖြစ်သူကိုတောင်လေးစားမှုမရှိပဲလက်ကလေးထောင်ပြကယဉ်သိတဲ့အထိဖြစ်လာခဲ့ပါတယ်။တကယ်တော့သူတို့မိသားစုကနိုင်ငံရဲ့အရေးကြီးတဲ့နိုင်ငံရေးသမားမိသားစုပဲဖြစ်ပြီးလူတွေလေးစားအားကျရတဲ့အတိုင်းဝန်းကလူတွေပဲဖြစ်ပါတယ်။ဒီနေ့မှာတော့သူတို့အိမ်ကိုထင်ရှားတဲ့နိုင်ငံရေးသမားကြီးတွေညစာလာစားဖို့ရှိနေခဲ့ပါတယ်။ဒါကိုခွင့်ကောင်းယူပြီးဆိုဖီယာကသူနဲ့တသက်လုံးမတည့်ခဲ့တဲ့ကိစ္စကြောင့်အခန်းထဲဆက်လက်တောက်လျက်တန်းလန်းဝင်သွားပြီးလူကြီးတွေရှေ့မှာသူ့ပြည်ကိုအောက်ဖွဲလံပေါင်ချဆုပ်ပါတော့တယ်။ဒီကိစ္စနဲ့ပတ်သက်ပြီးပထွေးဖြစ်သူကာကမရဘာသမီးကိုမကျေနပ်ပေမဲ့ဘာမှပြန်မလုပ်ခဲ့ပဲသတိပေးပြီးစိတ်ထဲမှတ်ထားလိုက်ပါတယ်။ဆိုဖီမှာဗန်လို့ခေါ်တဲ့ချစ်သူကောင်လေးတစ်ယောက်ရှိနေခဲ့ပါတယ်။သူတို့နှစ်ယောက်ကညာတိုင်းလိုလိုတောက်ကြစားကြအတူအိတ်အတူပြောနဲ့အနေထားတစ်ခုထိရောက်လာခဲ့ပါတယ်။ဒီနေ့မှာတော့ဆိုဖီကသူတိမ်မှာမနေကျင်တော့ဘူးဆိုပြီးအကုန်လုံးနဲ့ဝေးရာထွက်ပြေးရအောင်လို့တိုင်ပင်လာခဲ့ပါတယ်။ဘန်ကလည်းသူတို့နှစ်ယောက်ထဲနဲ့ဘဝတစ်ခုထူထောင်ဖို့ဆိုတာကအတမပြေသေးတာကြောင့်မလွယ်ကူသေးဘူးလို့ပြောပြလိုက်ပါတယ်။နှစ်ယောက်သားအဲ့ရပေါ်မှာစကားပြောနေချိန်မှာအခန်းထဲကိုသူတို့နှစ်ယောက်တစ်ခါမှမမြင်ဘူးတဲ့သတင်းတွေဝင်လာခဲ့ပါတယ်။ဒီလူတွေကဘန်ကိုမလုံနိုင်အောင်ချုပ်ကန်လိုက်ပြီးဆိုဖီကိုတော့သူ့မျက်စိရှိမှာပဲလက်ကိုကျိုးတော့ကတခါလေးဖမ်းဆီးသွားခဲ့ပါတယ်။တကယ်တော့ဒီလူတွေကသူတို့မိခင်နဲ့ပထွေးဖြစ်သူတို့လွတ်လိုက်တဲ့ကြေးစားတွေပါ။သူတို့ကဆီယမ်နိုင်နှစ်ဆောင်ပြိုင်ဖြစ်နေတဲ့တာသမီစုတွေကိုအခကျင်းငွေယူပြီးပြုပြင်ထိန်းချောင်းပေးတဲ့စကန်းကိုအပ်လိုက်တာပဲဖြစ်ပါတယ်။ဆိုဖီတယောက်ဘသူမှမသိတဲ့လူတွေဖန်ခံလိုက်ရတာကိုဘန်ကသူ့ရဲ့အင်ကိုသွားပြုတ်ပေမဲ့ဘာခံစားချက်မှမပြခဲ့ပါဘူး။နောက်မှသူ့ကောင်မလေးကိုသူ့ဝိုးရိုးဝါးသားကြားပူးတဲ့ထိန်းသိမ်းစကန်းကိုပို့ခံလိုက်ရပြီးဆိုတာနားလည်သွားခဲ့ပါတယ်။နောက်တစ်နေ့မှာဆိုဖီကအဲ့ရကနိုးလာခဲ့ပါတယ်။တတိပြန်လေလာချိန်မှာဆက်လက်ငယ်တခုတည်းရောက်နေတာကိုတွေ့လိုက်ပြီးလေထဲမှာဘွားတူယောက်ျားလေးနှစ်ယောက်လည်းပါလာတာသတိထားမိခဲ့ပါတယ်။သူတို့သွားရမယ့်နေရာကရေပက်လေဝိုင်းထားတဲ့ကျုံးမဲဖြစ်ပြီးဒီကျုံးလုံးကိုဒေါက်တာနော်မန်လို့ခေါ်တဲ့ဆရာဝန်တစ်ယောက်ကထိန်းချုပ်ထားပါတယ်။ကန်းကြီးကိုယောက်တာနဲ့တဲ့ရောက်လာတဲ့ကျောင်းသားတွေအကုန်လုံးတန်းစီခံလိုက်ပါတယ်။သူတို့ကိုအုပ်ချုပ်ရသူကတော့လိုကန်လို့ခေါ်တဲ့ចောင်းသားကဖြစ်လာတဲ့ဝန်ထမ်းမှာလိုကန်ကအကုန်လုံးကိုဒီကျုံးဘော်ကထွန်ပြေးနိုင်အောင်တင်ညာပြစနစ်ပါတဲ့တန်ချေချင်းတွေကိုခတ်ပေးလိုက်ပါတယ်။သူကဒီချေချင်းကြောင့်ကျုံးဘော်ကထွန်ပြေးရင်တခါတည်းတန်းတည်နိုင်လို့ထွန်ပြေးစီခြင်းကြောင့်တကယ်လို့ထွန်ပြေးမဲ့ဆိုရင်လေဒီညာကနေကုန်းမြေရောက်ဖို့နိုင်ပေါင်းများစွာចောင်းမှမို့ကြိုးစားလဲချင်းပြီးဖြစ်မှလို့ရှင်းပြနေခဲ့ပါတယ်။ပထမဆုံးနေ့ရက်ပထမဆုံးသင်ခန်းစာအနေနဲ့ចောင်းသားတစ်တွေကိုကန်းချေကကွန်ကရစ်ကြောက်ပြားပေါ်မှာတွဲချီပြီးတညာလုံးထားခဲ့ပါတယ်။အစောပိုင်းမှာသူတို့ဘာလို့ဒီညာမှာချေချင်းခတ်ပြီးထားခဲ့တာလဲတွေးနေပေမဲ့ဒီရေတက်လာချိန်မှာအကုန်လုံးနားလည်သွားခဲ့ပါတယ်။လိုင်လုံးကြီးတွေကအချိန်နဲ့မျှသူတို့ကိုအင်အားပြင်းထန်တဲ့ဝင်ဝင်ဆောင်ခဲ့ပြီးတညာလုံးတစ်ရှင်လျက်နဲ့ငရဲဆူတာဗာလဲဆူတာကောင်းကောင်းတည်သွားခဲ့ပါတယ်။မနေ့လင်းလာချိန်မှာចောင်းသားတက်တွေကိုဒေါက်တာနော်မန်ကိုယ်တိုင်လာကြိုခဲ့ပြီးသူတို့အကုန်လုံးကိုကျုံးပေါ်ကစကန်းစီပြန်ခွာလာခဲ့ပါတယ်။ဒီစကန်းမှာဆိုပြီးလိုမျိုးအနေနဲ့ရရက်ကရောက်လာတဲ့တာဆိုသမီးဆိုးတွေရှိနေကြပြီးသူတို့အကုန်လုံးကိုဒေါက်တာနော်မန်ကစက်တက်တစ်ခုလိုပုံရိုက်သွင်းနေတာပါ။ចောင်းသားတွေထဲမှာလည်းအစိုးဆုံးနဲ့အခုမှရောက်လာတဲ့ចောင်းသားတက်တွေကိုမဲရောင်ဝတ်ဆင်ခံခဲ့ပြီးအလေလက်ဆိုရင်အဝါရောင်တစ်ချက်တွေဝတ်ခံခဲ့ပါတယ်။သူတို့စိတ်ကြိုက်လူလိမ္မာဖြစ်ပြီဆိုရင်ကျုံးဘော်ကနေလွမြောက်ခွင့်ရသူဖြစ်သတ်မှတ်လိုက်ပြီးအဖြူရောင်ဝတ်ခံခဲ့ပါတယ်။ဘသူမှမနိုင်တော့လို့အကုန်လက်လျှော့လိုက်ရတဲ့စိုးသွမ်းတွေဟာဒီနေရာမှာသတ်မှတ်ထားတဲ့အလုပ်တွေလုပ်ရပြီးအချိန်စရားနဲ့သာအသက်ရှင်နေရပါတယ်။ဒီကျောင်းတော်ကြီးမှာဆိုဖီယာပထမဆုံးယဉ်နေသွားသူကတော့ထရီနာဆိုတဲ့ဘဝသူအမဲဝက်ကျောင်းသူတစ်ယောက်ပါ။ကျောင်းရဲ့ထုံးစံရပြင်လောကမှာကိုလိုခဲ့တဲ့အပြစ်တွေကိုအများရှိမှဝင်ချရင်ဖွင့်ရမှာဖြစ်ပြီးယဉ်မဖွင့်ဘူးဆိုရင်ဘေးကကျောင်းသားတွေကဝိုင်းပြီးရိုက်လေရှိကြပါတယ်။ထရီနာပြုပြင်ထိန်းသိမ်းကျောင်းတော်ကြီးမှာရောက်နေတာအချိန်6ဘက်ကျော်သွားပြီမို့ဒီနေ့အပြစ်ဖြေရမယ့်လက်ကသူမှလည်းဖြစ်လာခဲ့ပါတယ်။ပထမတော့ကမာလေးလေသူ့လုပ်ခဲ့တာတွေကိုထုံမပြောဘဲတင်းခံနေခဲ့ပါသေးတယ်။နောက်ပိုင်းကျမှဘေးကကျောင်းသားတွေဝိုင်းလာပြီးအတင်းကျပ်ရိုက်ပုတ်ချိန်မှာစိုးသွမ်းခဲ့တဲ့အတိတ်ကိုပြန်ပြောပြခဲ့ပါတယ်။သူမဟာဘာသာရေးဆွံ့ရောက်တဲ့မိဘတွေကြားမှာကြီးပြင်းခဲ့သူဖြစ်ပြီးရီစားမထားဖို့တန်တန်တားမြစ်တဲ့ကြားကတညာရဲနဲ့ယောက်ျား9ယောက်နဲ့အတူအိမ်မိခဲ့တဲ့အကြောင်းမြေးဆက်လက်နဲ့အပြစ်ဝင်ခံခဲ့ပါတယ်။အဲ့ချိန်မှာပြင်ပမှာတော့ဘန်ကသူ့ချစ်သူရောက်နေတဲ့စကန်းကိုပူရမြဲလိုက်ရှာနေခဲ့ပြီးဘသူ့ကိုမေးမေးဘာမှမသိခဲ့ပါဘူး။နောက်ဆုံးမှာတော့သူလဲဆိုဖီကိုတွေ့ကျင်စောနဲ့အပြင်ဘက်မှာဆေးရောင်ဆေးဝယ်လုပ်ပြီးဆေးသမားအယောင်ဆောင်လိုက်ချိန်မှာသူ့မိဘတွေကသူ့ကိုအဲ့ဒီကျုံးကိုတန်းပို့လိုက်ပါတယ်။တနေ့မှာတော့စကမ်းမှာထရီနာကစကမ်းပြီးဖို့ကြောင့်ကကျသားကျော်တို့ကိုခိုးပြီးဘသူမှမသိအောင်စားနေခဲ့ပါတယ်။ဒီချိန်မှာသူ့နောက်ကိုအဖွဲကောင်းဆောင်လိုကန်ရောက်လာခဲ့ပါတယ်။ကော်မလီလည်းသူ့ကိုအပြစ်မပေးဖို့ကြိမ်ကြိမ်တောင်းပန်ခဲ့ပြီးလိုကန်ကမင်းကိုစားနေတာကိုတက်ကိုငါတိုင်လိုက်ရမလားလို့ချင်းချောက်ပါတယ်။ကော်မလီလည်းကြောက်လန့်ကြဖြစ်သွားပြီးမတိုင်မနဲ့လို့ပြောလိုက်လို့လိုကန်ကဒါဆိုငါစိတ်ကြိုက်တစ်ခုတော့လုပ်ပေးရမယ်လို့ပြောလိုက်ပါတယ်။ကော်မလီလည်းသူပါဆိုလိုတယ်ဆိုတာရိတ်စားမိသွားပြီးမျက်ရည်ဝမ်းသွားပါတယ်။ဒီနောက်မှာလိုကန်ကထရီနာရဲ့ခေါင်းကိုကန်လိုက်ပြီးသူ့ခြေထောက်အောက်တက်တဲ့အတင်းထိုးထည့်လိုက်ပါတယ်။အဲဒီညမှာကျုံးပေါ်မုန်တိုင်းတိုက်တာကြောင့်တယ်ရီဆိုပြေးသွားခဲ့ပါတယ်။မနေ့ရောက်ချိန်မှာဒေါက်တာနော်မန်ကထရီနာကိုခေါင်းဆောင်ဖြစ်ခန့်လိုက်ပြီးတယ်ရီပြန်ဆောက်ခိုင်းလိုက်ပါတယ်။ဒီချိန်ဆိုဖီကသူအားနဲ့နေလို့မလုံနိုင်ဘူးလို့ညှဉ်းဆန်လိုက်ချိန်မှာအကုန်လုံးကသူနားကိုရောက်လာပြီးအင်ဂျီတွေချုပ်ပြီးမွေးရည်မှာတယောက်ထဲပြစ်ထားခဲ့လိုက်ပါတယ်။မနေ့ရောက်ချိန်မှာဒေါက်တာနော်မန်ကဆိုဖီကိုနှစ်ယောက်ထဲခေါ်တွေ့ပြီးကိုကီးနဲ့နွားနိုးတိုက်ပြီးလိုကန်လိုနီလန်းကိုစကားကမ်းလှမ်းခဲ့ပါတယ်။အကင်းပါနေတဲ့ဆိုဖီကအစာကျွေးပြီးအသားယူတော့မယ်ဆိုတာသိနေတာနဲ့သူကျွေးတာမစားဘဲစကန်းကိုပြန်လာခဲ့ပါတယ်။အဲ့ဒီညညစာစားချိန်မှာဆိုဖီကစကန်းကိုတဲရောက်လာတဲ့လူတက်တွေထဲမှာသူ့ချစ်သူကောင်လေးကိုတွေ့လိုက်ပါတယ်။သူတို့နှစ်ယောက်ကချစ်သူဆိုတာအထက်ကတည်သွားရင်ပြဿနာရှာတော့မှာမို့တယောက်နဲ့တယောက်သတင်းတွေလိုဟန်ဆောင်နေလိုက်ကြပါတယ်။ပကံစေးချိန်မှာဆိုဖီကဘန်နဲ့စကားပြောခွင့်ရအောင်ဖန်တီးလိုက်ပြီးဒီနေရာကိုဘလို့တိပြီးရောက်လာတာလေးလို့မေးလိုက်တယ်။ဘန်ကအကြောင်းစုံရှင်းပြလိုက်ပြီးခြေချင်းကိုဖြိုးလို့ရအောင်ဆိုပြီးခင်းတစုံကိုခိုးလိုက်ပါတယ်။အချိန်နည်းနည်းကြာလာချိန်မှာဆိုဖီကိုပြေဝင်ခံခိုင်းမဲ့အချိန်ရောက်လာခဲ့ပါတယ်။
ဆိုဖီလည်းပထမတော့သူလုပ်ခဲ့တဲ့အပြစ်တွေကိုလူသိထင်ရှားပြောပြဖို့ကြောက်ရွံ့နေခဲ့ပါသေးတယ်။နောက်မှလူတွေကဝမ်းရိုက်ဖို့ရောက်လာချိန်မှာသူကျိုးလွန်ခဲ့တဲ့အပြစ်တွေတစ်ခုပြီးတစ်ခုကိုထုတ်ပြောပြခဲ့ပါတယ်။ဒီအချိန်မှာဆိုဖီရဲ့ချစ်သူဘန်ကအချိန်ရှိသေးတဲ့သူ့ခြေထောက်မှာပတ်ထားတဲ့လုံခြုံရေးခြေချင်းဝက်ကိုအသက်မဲ့အောင်လုံနိုင်မဲ့နီလန်းကိုလိုက်ရှာနေခဲ့ပါတယ်။နောက်ဆုံးမှာတော့ခြေချင်းဝက်ကိုဖြုတ်လို့ရသွားပြီးသူ့ကောင်မလေးကိုနှုတ်ပြီးကျွန်းကနေနှစ်ယောက်ထက်ထွက်ပြေးလာခဲ့ကြပါတယ်။မနက်တုန်းကလမ်းမှာအပြေးလေးကျင်းတုံကတွေးခဲ့တဲ့ငါးပန်းဆက်လေးတစ်စင်းနဲ့ပင်လယ်ထဲကိုထွက်ပြေးကြပါတယ်။တဖက်မှာဒေါက်တာကမြို့ရဲမှာသူတို့အစီအစဉ်အကြောင်းကိုပရိုမိုးရှင်းလုပ်နေပြည်သက်ထဲကဗန်ရဲ့ဖေဖြစ်သူကသူသားဖြစ်သူလူစိုးကောင်လေးရီးစားနဲ့꿰ပြီးအဲ့ဒီကိုရောက်သွားကြောင်းပြောလိုက်ပါတယ်။ချက်စုံကွက်ကမိတောက်တဲ့ဒေါက်တာကခမရသားရဲ့ကောင်မလေးကဆိုဖီလာလို့တမ်းပြီးလိုက်ပါတယ်။ဒီနောက်မှာတော့ချက်ချင်းစကန်ကိုဖုန်းဆက်လိုက်ချိန်မှာသူတို့နှစ်ယောက်ကိုရှာမတွေ့တာနဲ့ဒီနှစ်ယောက်ထွက်ပြေးသွားခဲ့တာတကြုံလုံးတီးသွားခဲ့ပါတယ်။ဆိုဖီတို့ဘက်မှာလည်းထွက်ပြေးလို့မလွတ်မြောက်ခင်ချိန်မှာပဲအေယာမနိုင်လုံးကြီးတွေပုတ်တာခံလိုက်ရပြီးနောက်ဆုံးတော့ကုန်းမြေတစ်ခုပေါ်ရောက်သွားခဲ့တယ်။အဲ့ဒီနေရာကဟိုတယ်တစ်ခုဖြစ်ပြီးစကန်ကနေထွန်မပြေးခင်အကုန်နိုင်လာခဲ့တဲ့ငွေတွေနဲ့ခန်းကားလိုက်ပါတယ်။နှစ်ယောက်သားလွတ်ပြီးကျွတ်ပြီးဆိုပြီးပြောနေတော့မှပဲအခန်းထဲကိုဖွဲကောင်းဆောင်လိုကန်ရောက်လာပြီးနှစ်ယောက်စလုံးကိုကိုကနေဆွဲပြီးစကန်ကိုပြန်ခေါ်လာခဲ့ပါတယ်။ကျုံးမော်ရောက်ချိန်မှာထွက်ပြေးတဲ့သူနှစ်ယောက်စလုံးမြေချင်းထဲကိုနှစ်ပတ်ကြာအောင်ပစ်ချထားတဲ့နီးနဲ့ပစ်ပေးလိုက်ပြီးအစာတနက်လျှော့လိုက်ပါတယ်။တနေ့မှာတော့ထရီနာကိုလိုကန်ကသူ့စိတ်ကြိုက်နိုင်လာကျင့်ပါတယ်။ဒီကောက်တော့ကောင်မလေးကသူ့ဆန္ဒကိုဖြည့်ဆည်းဖို့ငင်းဆန်လိုက်ချိန်မှာထိုးကျိတ်ပြီးပြန်သွားခဲ့ပါတယ်။ကောင်မလေးတယောက်ငိုနေတာကြားလာနဲ့ဆိုဖီထလာကြည့်တော့ထရီနာဖြစ်နေမှန်းသိလိုက်ပါတယ်။ဒါနဲ့ဘာဖြစ်လို့ငိုနေတာလဲလို့မေးခဲ့ပြီးထရီနာကသူ့ကိုလိုကန်ကအနိုင်ကျင့်လေးမျက်ထုတ်မှုလုပ်နေကြောင်းကိုစာဆုံးပြောပြလိုက်ပါတယ်။တနေ့မှာလိုကန်တို့ယောက်ျားလေးအုပ်စုကပင်လယ်ထဲရေစင်းကူဖို့လေ့ကျင့်ခန်းလုပ်ခဲ့ရပါတယ်။အဖွဲ့ထဲမှာဒန်နီယယ်ဆိုတဲ့ကျောင်းသားလေးပါလာခဲ့ပြီးသူကလုံးဝရေမကူတတ်ပါဘူး။ရေထဲဆင်းဖို့တွန်းဆုတ်နေချိန်မှာဒါရီမလို့ရင်ကျွန်းကနေထွက်သွားလို့ရမှာမဟုတ်ဘူးဆိုတာသိတာနဲ့ဘာပဲဖြစ်ဖြစ်ဆိုပြီးပင်လယ်ထဲကမူရှူလို့ဆင်းသွားခဲ့ပါတယ်။အကုန်လုံးကုန်းပေါ်ပြန်တက်လာချိန်မှာတော့ဒန်နီယယ်ကရေနဲ့နေခဲ့ပါပြီ။ရက်ကန်ဖြစ်နေမှန်းကိုဘန်ကတီးလို့သွားခဲ့ဖို့ပြောချိန်မှာအဖွဲကောင်းဆောင်လိုကန်ကမလိုဘူးသူ့ဘာသာတက်လာလိုက်မယ်။ဒါယောက်ျားတယောက်ရဲ့တက်တီပဲလို့ပြောလိုက်ပါတယ်။နှစ်ယောက်သားရန်ဖြစ်နေချိန်ထိဒန်နီယယ်ကအစုတ်ထဲရေတွေဝင်ပြီးရေထဲတတိလက်နေခဲ့ပါပြီ။နောက်ဆုံးတော့ဘန်လည်းဒန်နီယယ်ကိုရေထဲကဆွဲထုတ်ပြီးကယ်တင်ခဲ့ပေမယ့်ဘလို့မှအသက်မမီတော့ပါဘူး။တင်းနန်းသားတယောက်အဖွဲကောင်းဆောင်ရဲ့ဆုံးဖြတ်ချက်အမှားကြောင့်အသက်သေဆုံးခဲ့ရတာကဒီကျုံးတစ်ခုလုံးကိုတွန်းလို့သွားစေခဲ့ပါတယ်။ဒီနောက်မှာတော့ဒေါက်တာနော်မန်ကဒီကျုံးပေါ်မှာအကုန်လုံးတူတူပဲဆိုပြီးလိုကန်ကိုပြည့်ဝင်ခံခိုင်းခဲ့ပါတယ်။ဒီချိန်မှာလိုကန်လည်းသူ့အနိုင်ကျင့်ပြီးလိန်မျက်ထုတ်ထားတာကိုမပြောချင်တာနဲ့ငင်းဆန်လိုက်ပါတယ်။ရင်းဆိုင်ရင်ဒုံးနဲ့ရိုက်ခံရမယ်ဆိုတဲ့မူရရိုက်ဖို့လူရွေးချယ်ချိန်မှာထရီနာကထလာခဲ့ပါတယ်။ဒီနောက်မှာသူနိုင်ချင်းခဲ့တဲ့နောက်ထပ်မျိုးသမီးတွေလည်းထလာခဲ့ပြီးတယောက်ပြီးတယောက်လိုကန်ကိုစွန့်ကြည့်ဝိုင်းလောင်းကြပါတယ်။လူစုံနေတော့မှပဲဘန်ကဒီစကန်ကလူမဆန်တဲ့နေရာတစ်ခုပဲ။အခုပဲဘာမှအသုံးမချတဲ့အစီအစဉ်လေးကြောင့်လူတယောက်တေးရပြီးဒီစကန်ကိုဒီနေရာမှာရတန်းကရက်ပြီးအကုန်မရှုပ်ဖြစ်စီရမယ်လို့မိန်ကုန်းပြောလိုက်ပါတယ်။ရင်ထဲမှာမကျင်တဲ့ချက်တွေကိုစီတင်ထားတဲ့တင်နန်းသားတွေလည်းစိတ်တွေတကြွလာပြီးမြင်မြအကုန်ဖြစ်စီဖြစ်ပါတယ်။နောက်ဆုံးတော့အဖွဲကောင်းဆောင်လိုကန်ကချီနေမဟန်တော်မန်းတိတာနဲ့ကားနဲ့ထွက်ပြေးပါတယ်။ကျောင်းသားတယောက်ကကားဘရိတ်ပေါအောင်လှူထားပြီးသူမောင်းလာတဲ့ကားကစီတိုင်ကြီးတွေကိုဝင်တိုက်ပြီးအယိုးတခြားတရားဖြစ်ကတည်ဆုံသွားပါတယ်။ကျွမ်းမိုင်ရှင်ကြီးဒေါက်တာနော်မန်ကတော့တနတ်ထုတ်ကကျွန်းကိုပြန်ထိချုပ်ဖို့လုပ်ပါတယ်။ကျောင်းသူတယောက်ကသူတနတ်မကင်ငယ်အရင်ဦးအောင်ကန်လိုက်လို့နောက်ဆုံးတော့ဒေါက်တာကြီးလည်းပြစ်ပေးတဲ့မြောက်ထောင်ထဲရောက်သွားခဲ့ပါတယ်။ကျောင်းသားတွေကသူ့ကိုရဲရိတ်မလာခင်ချိန်ထိအဲ့ဒီနေရာကိုတိတ်ပိတ်ပစ်ထားခဲ့လိုက်ပြီးကျွမ်းကနေတယောက်မကြံအကုန်ဖြစ်စည်းကထွက်ပြေးကြပါတယ်။တကယ်တော့ဒီရုပ်ရှင်တွေကလည်းအလားတူဖြစ်ဖြစ်တွေကအပြင်းမာတကယ်ရှိခဲ့တာပါ။1980ကာလတိုက်မှာဒီလိုဆိုးသွမ်းလူငယ်ထိန်းချောင်းစကန်တွေဖွင့်ခဲ့ကြပြီးမိဘတွေလည်းသူတို့သားစုသမီးစုတွေကိုလာထားခဲ့ကြပါတယ်။အခုချိန်မှာတော့အဲ့ဒီစကန်တွေကလူမဆန်တဲ့လေ့ကျင့်မှုတွေကြောင့်အသေးပိတ်ပစ်ခံရပြီးစကန်တွေမှာလူပေါင်း40ကျော်လောက်သေဆုံးခဲ့တယ်လို့ကြေညာခဲ့ပါတယ်။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။